မင်္ဂလာပါရှင်ခရမိုနီနျူးချန်နယ်ကနေကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့တီဘောတဲ့အောင်ချိုတို့မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်တပ်ကလေကြောင်းတိုက်ခိုက်မှု18ကြိမ်လောက်ကပုံတရားကြောကျဲချရှမ်းပြည်နယ်မြောက်ပိုင်းတီဘောနဲ့အောင်ချိုမြို့နယ်မှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကလေကြောင်းတိုက်ခိုက်မှု18ကြိမ်လောက်ဆောင်ခဲ့ကြောင်း TNLA ကပြောပါတယ်ယနေ့မှာနောင်ချုံမြို့နယ်တောင်ခမ်းနဲ့မမန်တော်ကျရာတို့မှာတိုင်းတပ်တော် TNLA နဲ့စစ်ကောင်စီတပ်တို့ကြောင့်တိုက်ပွဲဆက်လက်ဖြစ်ပွားလျက်ရှိကြောင်းတောင်ခမ်းရွာရှိအမြောက်တပ်900နှစ်တက်နေတော်၎င်းမမန်တော်ကျရာမှာတပ်မ99လောက်ခန့်ခမ300နှစ်တက်နေတော်၎င်းအရှိမြောက်ပိုင်းတိုင်းစစ်ဌာနကျော်လောက်ခန့်ခမ325တက်နေတော်၎င်းအလဲပိုင်းတိုင်းစစ်ဌာနကျော်လောက်ခန့်ခမ306တိုင်းရင်တို့နဲ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်နောင်ချုံမြို့နယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်ကဂျက်ဖိုင်တာနဲ့3ကြိမ်နဲ့ဝိုင်းတွဲထောက်ပုတ်လင်းနဲ့3ကြိမ်ဘုံအလုံး20လောက်ကျဲချခဲ့ကြောင်းလည်းသိရှိရပါတယ်။အလားတူဒီဘောမြို့ခလာ23တက်စကန်နီယာမှာလည်းတိုက်ပွဲဆက်လက်ဖြစ်ပွားလျက်ရှိပြီးစစ်ကောင်စီတပ်ကဝိုင်းတွဲထောက်ပုတ်လင်းနဲ့12ကြိမ်ဘုံ85လုံးကျဲချတဲ့အပြင်စစ်ကောင်စီတပ်တွေတက်ဝိုင်းတွဲလင်းဖြင့်5ကြိမ်ထောက်ပုတ်ပစ္စည်းလာရောက်ကျဲချပေးခဲ့ကြောင်းသိရှိရပါတယ်ရှင်။ဒီကနေ့မှာတော့စစ်ကောင်စီအတွက်နောက်ဆုံးနေ့ရက်တွေရောက်ရှိလာပြီဖြစ်ပြီးတော်လိုင်းအောင်ပွဲမဟုတ်ဘူးကိုမြင်နေရပြီဟု NUG ကာကွယ်ဝင်ကြီးဦးရင်မုံပြောအကြမ်းဖက်စစ်ကောင်စီအတွက်နောက်ဆုံးနေ့ရက်တွေရောက်ရှိလာပြီဖြစ်ပြီးတော်လိုင်းအောင်ပွဲမဟုတ်ဘူးကိုမြင်နေရပြီဟုအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝင်ကြီးဦးရင်မုံကပြောဆိုလိုက်ပါတယ်ရမန်နေ့ပြုလုပ်ခဲ့တဲ့ပြည်သူများတို့အောင်စကားစကားဝိုင်းမှာ NUG ကာကွယ်ဝင်ကြီးကအထက်ပါတိုင်းပြောဆိုလိုက်ခြင်းပဲဖြစ်ပါတယ်။ယခုရက်ပိုင်းတွင်စစ်ကောင်စီရဲ့အင်အားကြီးဆုံးပြောဆိုနိုင်တဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်ရရှိမှုကနောက်ထပ်မည်သည့်စစ်တိုင်းဌာနချုပ်ကမှတော်လင်ရင်အားကိုခံနိုင်တော့မယ့်အခြေအနေမရှိတော့သည့်အတိတ်ပဲဖြစ်ကြောင်းစစ်ကောင်စီရဲ့နောက်ဆုံးနေ့ရက်များရောက်ရှိလာပြီဖြစ်ကြောင်းဥယျာဉ်မုံကပြောဆိုပါတယ်။ဒီနေ့တွေကစစ်ကောင်စီရဲ့နောက်ဆုံးနေ့တွေရောက်လာပြီလို့ပြောရပါမယ်စစ်ကောင်စီတက်ဆိုရင်လက်နက်မဲ့ပြည်သူမှုအပေါ်မှာသာအနိုင်ကျင့်ပုံကြတဲ့လောက်ဒီလောက်လောက်ပဲတန်နိုင်တာပါလက်နက်ကင်ထားတဲ့အဖွဲ့ချင်းချင်းခေါင်းကမဖော်နိုင်တော့တဲ့တက်တခုဖြစ်နေပြီဆိုတာကလည်းပို့ပြီးတော့ထင်ရှားလာတယ်ပေါ့ဒီရက်ပိုင်းကိုဆိုရင်တိုင်းစစ်ဌာနချုပ်တခုကြာဆုံးသွားခဲ့ပြီဒီတိုင်းစစ်ဌာနချုပ်ဆိုရင်လည်းစစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်တွေထဲမှာအာကောင်ဆုံးအကြီးဆုံးရမခဌာနချုပ်ဖြစ်ပါတယ်ရမခချသွားပြီဆိုတဲ့အထိပ်ပဲကနောက်ထပ်ဘလို့စစ်ဌာနချုပ်ကမှတော်လင်ရဲ့အာကိုခံနိုင်တော့မယ့်အနေထားမရှိတော့ဘူးဆိုတာကိုလည်းဖော်ပြနေရလို့ဒီလိုနားလေပါတယ်ပြည်သူပေါ်ပေါ်ကြခဲ့လက်နက်ကင်ဖွဲ့မထီမဲ့မြင်ပြုခဲ့လက်နက်ကင်ဖွဲ့ဒီကနေ့ပြည်သူတွေရဲ့တိုက်ခတ်မှုကိုမရှုမလခံနေရလို့ပြောရမှာပေါ့တိုးတော်စစ်ကောင်ဆောင်တွေကတော့ယနေ့အထိအသည့်တရားမဝင်သေးပါဘူးအမြင်မမရသေးပါဘူးအခုထိမိုက်လုံးကြီးနေစဲစရာကလည်းကျွန်တော်တွေ့ရလို့ NUG ကာကွယ်ဝင်ကြီးကပြောဆိုပါတယ်လက်ရှိတော်လှန်ရေးအောင်မြင်မှုအခြေအနေများကိုအောက်စု၄ခုခွဲပြီးတိုင်းနာနိုင်ပြီးပထမအောက်စုမှာမြို့85မြို့ကိုတော်လှန်ရေးတပ်တွေကပြီးသက်သိမ်းပိုက်လိုက်ပြီးဖြစ်ကြောင်းဒုတိယအောက်စုနေဖြင့်မြို့ပေါင်း105မြို့ကိုတော်လှန်ရေးတပ်တွေကဝိုင်းဝန်းပိတ်ဆို့ထားကြောင်းတတိယအောက်စုမှာပြည်သူတော်လှန်စစ်ဖြစ်နေမြို့ပေါင်း84မြို့ရှိကြောင်းတတိယအောက်စုနေဖြင့်စစ်ကောင်စီကအလုံးစုံထိတ်ချုပ်ထားမြို့ပေါင်း68မြို့ရှိကြောင်းထို့ကြောင့်တော်လှန်ရေးအောင်ပွဲမဟုတ်ကိုမြင်နေရပြီးဟုဆိုနိုင်ကြောင်းဥယျာဉ်မုံကဆက်လက်ပြောဆိုပါတယ်စစ်ကောင်စီထိန်းချုပ်ထားတဲ့မြို့ကတရားမပြေတော့ဘူး68မြို့ပဲရှိပါတော့တယ်အဲ့ဒီစစ်ကောင်စီထိန်းချုပ်ထားတာကမြို့အလုံးရဲ့28ရာခိုင်နှုန်းပဲရှိရဲဆိုတာကျွန်တော်တို့တွေ့ရပါတယ်စီအေးရအရေးကြီးအောင်မြင်မှုတွေဘာကြောင့်ရနေလဲတော်လင်းရာစုအလုံးနိုင်ငံရော့စီမှာပါဟန်ချက်ညီမှုရဲ့အသိအပွင့်လို့ပြောလို့ရပါတယ်ဒီဟန်ချက်ညီမှုကြောင့်ရလာတဲ့ရလက်စရာကလည်းဒါလည်းအင်မတန်ရှင်ပါတယ်ကျွန်တော်တော်လင်းရေးအောင်ပွဲရယူဖို့ဆိုရင်လည်းနိုင်ငံရေးနဲ့စီအေးဟန်ချက်ညီမှုကိုဆက်ပြီးတော့ထိန်းချဖို့လိုအပ်ပါတယ်အခုဆိုရင်တော့တော်လိုင်းအောင်ပွဲမဟုတ်ကိုလှမ်းမြင်နေရပြီလို့ပြောနိုင်တဲ့အနေထားပါလို့လည်းကောင်းကဆိုပါတယ်။လက်တလောချင်တွေကတော်လိုင်းအင်အားစုတွေကြောင့်အပြန်အလှန်ပူးပေါင်းစာရင်းနားလည်မှုနဲ့ယုံကြည်မှုတည်ဆောက်ရေးအရေးကြီးလာကြောင်းချင်းချင်းကြားမှနိုင်ငံရဲ့တည်ရက်နဲ့နိုင်ငံလမ်းစဉ်ပုံမှန်အားကောင်းလာစေလိုအပ်နေကြောင်း NUG ကကွယ်ဝင်ကြီးကထောက်ပြပြောဆိုသွားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့စစ်အနိုင်တိုင်းနိုင်ရန်စန္ဒရှိမရှိစစ်ကောင်းဆောင်ကိုဦးဝီရသူကမေကွန်ထောင်းနိုင်ငံနဲ့စစ်ရှောင်းတွေရဲ့စစ်ကောင်းဆောင်ပေါ်ကြောင့်မူကြီးမရောက်နိုင်တဲ့ဖြင့်စစ်ပွဲကိုအနိုင်တိုင်းရန်စန္ဒရှိမရှိမေဖို့လိုနေပြီဖြစ်ကြောင်းအမျိုးသားအစ်စင်ရောက်မဘာသာကိုတော့ဦးဝီရသူကဆိုပါတယ်ရှမ်းပြည်နယ်လာရှိုးအခြေဆိုင်အရှင်းမြောက်တိုင်းစစ်ဌာနချုပ်ရမကကြရှင်ပြန်အောင်စစ်တပ်ထောက်ခံသူတွေကိုတိုင်းစစ်ကောင်းဆောင်ကိုဝေဖန်မှုမြင့်တက်နေချိန်မှာဦးဝီရသူကပေါ်ကြောင့်မူကြီးမရောက်နိုင်ကောင်းမှုတရားတော်အမည်နဲ့ဩဂုတ်လ10ရက်နေ့ပိုင်းမှာ YouTube နဲ့ Telegram Channel တွေမှာတစင်ဟောကြားထားခြင်းပဲဖြစ်ပါရင်စစ်ကောင်းဆောင်ကရှမ်းပြည်နယ်မြောက်ပိုင်းမြို့တွေကိုတမြို့ပြီးတမြို့လှုံနေသဖြင့်တိုင်းမှုတွေအနေဖြင့်တော်လိုင်းရိတ်တက်တွေကိုပြန်တိုက်တင်မတိုက်တင်ပြက်ပြက်သားသားမီးရန်လိုအပ်နေပြီဖြစ်ကြောင်းဦးဝီရသူကဆိုပါရင်
ชาวมินเนคันตาจาร์ยกตันเนฮอบยามูมาอูวีราตุกาเมียงไลอ่ะชาวพี่เนี่ยมีเอาไปชิมอยู่ในเดสกันเนี่ยเสียงยังได้ไปเขียนมุบอในบรรดาพิเศษยอดดูสุกาอันยาวิทาวาเร่ทบเย็นเสร็จได้มูริกาไม่น่ากันมุที่สาสังเตมูเนี่ยเปลี่ยนใจนิดเดียวเลยแต่แกได้แต่ใช้มาสกุลเอมลาใช้ขาเลมลาตะเพียงเสียดายเนี่ยมีตาสุวรรณีอ่ะเตือนเนี่ยปวดใจน่าพิจารณ์อูวีราตุกาสวาเร่ อุ้ยยาตัวก็มีอารมณ์ก็เตะจ้าจ้าเจ็บเจ็บตาตาไม่ที่บ้านที่มีอยู่ลูกแม่สิ่งนี้ได้ป้าตีละป้าเรื่องส่วนจันทร์รู้จริงๆเปรียบอยู่ลูกไล่ป้าไม่จันทร์รู้คู่กันก้าวไกลนี่ละก็ป้าเอารูดานาก็น่าเชื่อเพื่อนลมอยู่จันจังสวยท่าตลบเช่นนี้บ้างจันทร์รู้เลยอากูตัวเช่นนี้บ้างป้าเอารูดานามีอาบุจมุจมีอะไรก้ามุสราเลโกจะปีรอจันทร์รู้ส่งความไปบ้างไม่อันนี้รู้เปรียบตาตาไม่หูเลยสุดท้ายบ้าง ทุกข์ก็ต้องมีเมียมีเพื่อนยาชีกันบ้างปุ๊บจะมุ่งมีอะไรเช่นพี่เนี่ยมีเอาไปลูเรียนอะไรก็ต้องการมุ่งจ้าทุกข์ก็ได้ช่องเนี่ยอันนี้เป็นตัวเมียยาชีบ้างสุดท้ายมีเยื่อเช้าเป็นมีอุบัติการสวารีอุบัติการมาอยู่ได้ส่วนใหญ่ปัจจุบันเสด็จอาณาเต็มกุเลยท้าวคันตุลูมีอะไรพัฒนาที่เกี่ยวกับเสียงมองปัจจุบันการีกูพิจารณาลงสกัดตัวพี่ไปแล้วถูกมาพัฒนาปัจจุบันพี่ไปรอเสด็จท้าวคันตัวปักกุรอกาเลยเช่นเดียวกับชาวมุ่งไปสกัง
ဒီပေါ်တဲ့နောက်ဝါတော်ဝကိုတော့ကမှုရှမ်းမြောက်အားမြေကုန်းနှင့်ရပြီဟုပြောဆိုခဲ့ကြပါတယ်ရှင် နောက်ထပ်တင်ဆက်ပေးမှာကတော့အေဟဝတီတိုင်းဆက်ကွမ်မြို့နယ်ဒီအေထိုးစစ်ဆင်လာအေဟဝတီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်ဆက်ကွမ်မြို့နယ်တင်းရှိချင်းတင်းတရာနီစစ်တပ်ကိတ်ကန်ကွာရခတ်တော်၏တပ်ဖွဲ့ကထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်စကန်ရှိတပ်သားတွေထွက်ပြေးနေကြောင်းသိရပါတယ်အဆိုပါကိတ်မှာစစ်ကောင်စီနဲ့ပြည်သူ့စစ်ဘူးပေါင်း ကောင်းကချင်းတင်တရာစစ်စေးကိမ္မာကစစ်ကောင်စီတပ်နဲ့ပြည်သူ့စစ်တွေနေကြတာပါအေးလာမကိုကြောက်လို့တရာကိုလည်းသူတို့ဖြက်စီထားတယ်တကယ်တမ်းအေးကတိုက်ခိုက်လာချိန်မှာစစ်ကောင်စီယူနီဖောင်းဝတ်ထားပြည်သူ့စစ်တွေတန်းပြေးတာပဲလို့ပြောပါတယ်ချင်းတွင်းစစ်စေးကိတ်ကတပ်နွမ်းမျိုးနဲ့မိုင်30ကျော်ကွာဝေးကကွာမျိုးနဲ့25မိုင်ခန့်ကွာဝေးကြောင့်အဆိုပါချင်းတွင်းတရာကိုစစ်ကောင်စီကဇူလိုင်လအတွင်းနှစ်က
kalapin terako, jadi nama yang terakhir sekarang si dana bubang akan sepin seni zanti awaring. Aladu tanduan yang mai lese jauhkan wido tangkut mewasi kasihka kansi pelu kamyo wemyo terko peso tajang tangkut tidak kani kapjo waring. Tangkut mewasi kasih esis seniko kamu tanah jauhsa kahang ati shibila kah kamado alisa cha kamang alisa litai pawai. Atangja sekarang maya kuya pintu mewu nishi tangan mewu lanaji pikahka mewu terko sate peso lajen pejang tidak kani kapjo waring. Mewu kandungga sekasihka ya kuya pai matru atangja teka ni lanaji penya kopi memeti tawshap yeniro. Luru kami mami ni ya, lumiu kata kuabu jualan ini jalan sesegi kapai sotalo tualu mi apa ni ya barang. Tangkut mi ayah lima nama sekang si sesegi leku sibi mi apa mata kedua mountain gate tangpa ma pengyu sesegi. Asyapa ma jualan kuin sesegi ni, napa ma jenis segang gate tashi kapai sotajang ti si ya barang. Mio kami udah mido ga tangkut mi ceni kami ti menyi apa ni barang. Sete kalah nje lepje barang terus sejang tua lara kau maci ya bu. Nai nego tegak pay tabo ani lupa sorari si ni lumiu kani kami ni ye cara bulu lupa barang. Tangkut mi si sekang si dadi si sega ini si tangkut tegatu apa awi. Nai esa umya poring huyang ni ayu bi kanda dua pilok tajang le tiya barang sih. Nasi apa cara dua tuan cecut enci barang. Alam mesyuarat sami jawab sih.